ဒီလရဲ့ကောင်းစဉ်ကပေးကမ်းခြင်းဖြစ်တယ်ကျွန်တော်တို့ပေးကမ်းခြင်းအာကျန်းစာရှုတော်မျိုးရံနေကြည့်ပြီးမှကျွန်တော်တို့ဆက်လက်ပြီးတော့ပြလာသွားမှာဖြစ်တယ်ဒီမနေ့မှာလည်းကျွန်တော်တို့ကအာကောရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး၈နော်အခန်းကြီး၈အပိုင်းငယ်၁မှ၉အထိကြည့်ပြီးပါဒီအရာအားဖြင့်ပေးကမ်းခြင်းနဲ့ပတ်သက်ပြီးမှဖရာတခင်ကဘယ်လိုအလိုတော်ရှိတယ်လဲနော်ဘလူမင်းမှာထားတယ်ဆိုတဲ့အရာကိုကျွန်တော်တို့ကြည့်ရင်းနဲ့တက်တာမှာတိဆောက်ဆက်ဖြစ်ဖို့ရန်ကျွန်တော်တို့ခွန်အယူတူတူလုပ်ဖို့ရန်ဖြစ်ပါတယ်လို့เนาะဆီဆိုပြောလို့ပါတယ်ဆိုတော့ကျွန်တော်တို့ဒီနိကောအခန်းကြီး၈အပိုင်းငယ်၁မှာကိုကျွန်တော်တို့ကြည့်တဲ့အခါမှာမဖတ်တော့ဘူးเนาะမဖတ်တော့ဘူးကျွန်တော်တို့ဒီလိုကြည့်ရမ်းနဲ့ slide မှာအစင်ပြေတာမပြောလားโอเคရတယ်ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာနှစ်ကောအခန်းကြီးရှစ်အပိုင်းငယ်တင်မှာကိုချစ်ဖြစ်တယ်ကျွန်တော်ပဲဖတ်ပါမယ်နော်အပိုင်းငယ်တင်မှာညကိုတော့ဖရာတခင်ဒီမာကက်တော်နေပြည်နဲ့ရှိတော့အတင်းတော်များတော့အာပြုတ်တော်မူတော့ဂျေဆုတော်အကြောင်းကိုငါတို့ဒီတင်တော့အာကြားပြောကြတယ်သူအတင်းတော်တို့ဒီငင်းဆက်ခြင်းအဖြစ်များစွာတော့စုံစမ်းခြင်းကိုခံရတော့လေအလိုကြီးတော်ဝင်းမြောက်ခြင်းနဲ့ဩစာပြုသေးတော့ဆင်းရဲခြင်းအကြောင်းဒီသူတို့၏စွန့်ကြဲပေးကမ်းခြင်းစည်းစိမ်ကိုဖြစ်စေ၍ကျွယ်လဝပြည့်စုံ၏အကြောင်းမူကားသူတို့သည်တဏ္ဍသမျှချက်မကအလိုအလျောက်စွန့်ကြဲခြင်းသောစေတနာစိတ်ရှိကြသည်ဟုငါသည်သတိခံ၏သူတို့အလိုဒါနကိုငါတို့သည်ယူ၍သူတို့နှင့်ကူညီခြင်းတန်ရှင်သူတို့အားလိုကျွေးခြင်းအမှုကိုဆောင်ရွက်မြတ်ကြသူတို့သည်တိုက်တော်တွင်ဆောင်သောစကားများအားဖြင့်ငါတို့ကိုတောင်းပန်ကြ၏သူတို့ပြုတ်ကြတော့ငါတို့မျောနေသည့်အတိုင်းထက်မကပြုတ်၍ဖယားတခင်အလိုတော်နဲ့ဤရှိဦးစွာဖယားတခင်၌လည်းကောင်းငါတို့၌လည်းကောင်းမိမိတို့မိမိကိုမိမိတို့ပြုကြ၏ပိုင်ငယ်6မှာထို့ကြောင့်တိတုသည်တင်တို့၌အဟုပြုတ်တကယ်တော့ထိုအလိုကျေးဇူးကိုပြည့်စည်စေမြတ်ကြောင်းငါတို့ဒီသူကိုတောင်းပန်ကြသည်အပိုင်ငယ်ကိုဖတ်မယ်အကြောင်းမူကားငါတို့တခင်ယေရှုခရစ်သည်စိစိန်ရှိတော်လဲစိရဲ့ခြင်းအမှုစိရဲ့တော်မူခြင်းအပြင်သင်တို့ဒီစိစိန်ရှိစေခြင်းကသင်တို့တကြားစိရဲ့ခြင်းကိုခံတော်မူတော့ယေရှုတော်သင်တို့ဒီကြသည်ဖတ်သွားတဲ့ကျမ်းပါအပြင်တယောက်ချင်းစီတဲ့ပုံမှာဘုရားကောင်းချီးပေးပါစေအာမင်ကဲဒီကျမ်းပါเนาะဒီကျမ်းပါဟာဆိုရင်မက်ဆီဒိုနီယံလို့ခေါ်တဲ့ဒီမက်ကီဒိုနီပေါ့နော်မက်ကီဒိုနီပြည်နဲ့ရှိတဲ့မက်ကီဒိုနီပြည်ထဲမှာဒီလိုမြို့နယ်မြို့ဒေးဒေးလေးတွေပေါ့နော်အမျိုးမျိုးရှိတယ်ဖိလစ်ပိုင်မြို့ရှိတယ်သက်ဆာလိုနီကာမြို့ရှိတယ်ဘယ်ရီယာမြို့ရှိအဲ့ဒီမြို့ကအရန်ဆင်းရဲတဲ့မြို့တွေဖြစ်တယ်သူတို့အရန်ဆင်းရဲတယ်ဒါပေမဲ့သူတို့ဆင်းရဲပြီမဲ့သူတို့ကသူတို့ရဲ့ယုံကြည်ခြင်းကိုဖခင်ရဲ့ထဲမှာထားတဲ့အခါမှာသူတို့ပေးကမ်းခြင်းမှာအရန်အားပါတယ်ပေါ့နော်ဒီကမှာကျွန်တော်တို့တွေ့ရတယ်သူတို့ပေးကမ်းခြင်းမှာအရန်အားပါတယ်ဒါပေမဲ့ပြက်တနာကရှင်ပေါလုကဂေါရင်သူမြို့ကိုရောက်တဲ့အခါမှာဂေါရင်သူမြို့မှာရှိတဲ့ယုံကြည်သူတွေကပေးကမ်းခြင်းမှာသူတို့ကဘယ်လိုပြောပုံမှန်လောက်ပဲနော်ပုံမှန်လောက်ပဲပေးတယ်အရန်ဘယ်လိုပြောမလဲလိုအပ်ချက်တွေအများကြီးရှိတယ်ရှိတဲ့အခါကျတော့ရှင်ပေါလုကမက်ကီဒိုနီပြည်မှာရှိတဲ့ယုံကြည်သူတွေကစိမ်းရဲ့ပြိမဲ့သူတို့ကပေးကမ်းခြင်းနဲ့ချမ်းသာတယ်လို့ပြောတယ်။ထူကဲ့သို့ဂေါရင်သူမှာရှိတဲ့ယုံကြည်သူတွေကိုလည်းသူကခံအားပေးရဖြစ်တယ်။ကျွန်တော်တို့ဒီအရာကိုကြည့်ပြီးမှကိုယ့်ရဲ့အတ္တမှာဖရာဘာလို့တော့ရှိတယ်လဲဆိုတဲ့အရာကိုအတ္တ၌ကျွန်တော်တို့ကျင့်သုံးရမယ့်အရာများတော့လည်းကျွန်တော်တို့သင်ယူပြီးမှလေ့လာဖို့ဖြစ်တယ်။ကျွန်တော်တို့အပိုင်ငယ်ပြန်ကြည့်တဲ့အခါမှာဒီနေရာမှာအပိုင်ငယ်ဒီမငယ်ကူတို့ဖရာတစ်ခင်ဒီမာကက်တော်နေပြည်နဲ့ရှိတော့တင်းတော်များတော့ပြုတ်တော်မို့တော့ကျေးဇူးတော်အကြောင်းကိုငါတို့ဒီသင်တော်အားကြောင့်ပြောပြီးဒီမှာမက်ကီဒိုနီပြည်နဲ့ရှိတဲ့ယုံကြည်သူတွေရဲ့အသက်တာမှာဖျားပေးထားတဲ့ကျေးဇူးတော်เนาะဖျားပေးထားတဲ့ကျေးဇူးတော်သူတို့ရဲ့အသက်တာမှာသူတို့ခံစားတဲ့အရာเนาะခံစားတဲ့အရာကိုသူကခွန်အရတဲ့အကြောင်းပြောတယ်เนาะသူအသင်းတော်เนาะဒီမက်ကီဒိုနီပြည်နဲ့ရှိတဲ့အသင်းတော်တွေကဘယ်လိုအသင်းတော်မျိုးလဲဆိုတော့သူတို့ကစုံစမ်းခြင်းကိုခံရတယ်နော်စုံစမ်းခြင်းကိုခံရတယ်သူတို့စုံစမ်းခြင်းကဘယ်လိုစုံစမ်းခြင်းမျိုးလဲဆိုတော့နှစ်မျိုးရှိတယ်ပထမစုံစမ်းခြင်းကငင်းဆဲခြင်းငင်းဆဲခြင်းခံရတယ်နော်ငင်းဆဲခြင်း
ငင်းဆက်ချင်းဆိုတာကနော်ပုံစံမျိုးမျိုးနဲ့လာနေတယ်ဘယ်သူကမှငင်းဆက်ချင်းခံချင်တဲ့ပုံရှိဘူးနော်ကျွန်တော်တို့လည်းတနည်းအားဖြင့်မြန်မာနိုင်ငံမြန်မာတပေလောကငင်းဆက်ချင်းခံနေရတဲ့အချိန်ဒီနော်ဆိုတော့ငင်းဆက်ချင်းတို့ကခံရတယ်ပြီးတော့မှတို့တခြားခံရတဲ့အရာကပါလဲပါလဲဆိုတော့စင်းရဲ့ချင်းစင်းရဲ့ချင်းလည်းခံရတယ်ငင်းဆက်ချင်းလည်းခံရတယ်ဒါပေမဲ့သူတို့ရဲ့တက်တာမှာဘယ်တော့ပဲစင်းရဲ့နေပါစေဘယ်တော့ပဲငင်းဆက်ချင်းတွေခံနေပါစေသူတို့ရဲ့ဘေးကင်းချင်းကကြေရာကမသာစင်းနိုင်ဘူးသူတို့ကဘယ်တော့ပဲခက်ခဲနေပါစေစားဖို့တောက်ဖို့မရှိဘူးဒါပေမဲ့ဖယားတို့သူတို့ကဆက်လက်ပြီးတော့ဘေးကင်းတွေမှာတယောက်နဲ့တယောက်ပုံနေပြီးမှသူတို့ကပါဝင်ကြတယ်လို့ဒီနေရာမှာကျွန်တော်တို့ပြည်တယ်သူတို့စုံစမ်းချင်းเนาะစုံစမ်းချင်းခက်ခဲမှုတွေစင်းရဲ့ချင်းတွေကကျွန်တော်တို့ရဲ့ဘေးကင်းချင်းကိုဟန်တာမှာပေါ့နော်ဒါကဖယားမှုတော့ဖြစ်တယ်ဒါပေမဲ့တချို့တွေကဘယ်လိုထင်ကြတယ်လဲဆိုတော့ကျွန်တော်တို့ရှေ့မှာဘေးလုံးရမှာနော်ငါတို့မှာဘာမှမမရှိတာအဲ့လိုမျိုးပေါ့နော်အမျိုးမျိုးကျွန်တော်တို့တွေ့တတ်တယ်ဒါပေမဲ့ရှေ့မှာဘေးမယ်ဆိုရင်ချမ်းသာတဲ့သွားပဲဘေးရမှာပေါ့နော်ဘေးကန်ချင်းတွေပါလဲစွန့်ကြဲချင်းဖြစ်တယ်လို့နော်ဒီခေတ်ရဲ့ဖတ်တွေမှာကျွန်တော်တို့ပြောသွားပြီဆိုတော့ကျွန်တော်တို့ဆင်းရဲတဲ့သူတွေကမဘေးကန်ဘူးဆိုရင်ပြန်အဲရိတ်စရာဘာမှမရှိဘူးเนาะဘေးကန်ချင်းကစွန့်ကြဲချင်းဖြစ်တဲ့တော့ကြာစွန့်ကြဲမှာလည်းကျွန်တော်တို့ပြန်ရိတ်လို့ရမှာကိုတချို့တွေကမစွန့်ကြဲချင်းဘူးเนาะမဘေးကန်ချင်းဘူးဒါပေမဲ့ပြန်လည်ပြီးမှရိတ်နေချင်းเนาะဒါကမားတဲ့အတွေ့ခေါ်ပြည့်တယ်ကျွန်တော်ပြန်ရိတ်ချင်းတယ်ဆိုရင်များများစွန့်ကြဲဖို့ဒါကမှန်ကန်တဲ့နေရာမှာဖြစ်ဒါပေမဲ့ဒီလူတွေရဲ့အတ္တကသူတို့ကဘာမှမရှိဘူးစင်းရဲတယ်မြို့မြို့စွန့်စားချင်းခံရပြီမဲ့သူတို့ကဘေးကန်တယ်သူတို့ရဲ့လိုအပ်ချက်ပါဖြစ်မလဲเนาะစဉ်းစားဖို့လိုတယ်သူတို့ရဲ့လိုအပ်ချက်ကဘာလဲဆိုတော့သူတို့နှလုံးသားထဲမှာဖယားသခင်ကြီးနှုတ်ကပတ်တော်ကနေရာယူတဲ့အခါဘယ်လိုချင်းနေပဲဖြစ်ဖြစ်သူတို့ဘေးကနေတာဖြစ်တယ်เนาะကျွန်တော်တို့ရဲ့နှလုံးသားထဲမှာဖယားသခင်နှုတ်ကပတ်တော်ကเนาะအောင်းငိုင်းကလေးတရားကနေရာမယူဘူးဆိုရင်တော့ကျွန်တော်တို့ဘေးကနေတာမဟုတ်ဘူးဒါကသူတို့ရဲ့လိုအပ်ချက်ဖြစ်တယ်အခုကျွန်တော်တို့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့တက်တာမှာတကယ်လို့เนาะကျွန်တော်မိမမင်းချင်းလေเนาะဒီဘက်ကနေတယောက်ကဖြေပေးပါဒီဘက်ကနေတယောက်ကဖြေပေးပါပေါ့เนาะအထူးသဖြင့်ဘုရားဘာတာဝင် background ကနေလာတဲ့လူတွေပေါ့เนาะဖြေစီချင်းလေတကယ်လို့ခုချိန်မှာပိုက်ဆံတသိန်းเนาะတယောက်ယောက်ကဒါမှမဟုတ်ကျွန်တော်မှာပိုက်ဆံတသိန်းရှိတယ်ဆိုပါဆိုကျွန်တော်အဲ့ဒီပိုက်ဆံတသိန်းကိုပေးလိုက်မယ်ဆိုရင်ကျွန်တော်ကတူကိုမင်းမလဲဆိုတော့အမကိုမင်းမယ်เนาะအမေကိုမင်းမယ်ကျွန်တော်အမေနာမည်ဘယ်လိုခေါ်လဲတော့တင်းတင်းတော့တင်းတင်းเนาะကျွန်တော်ကအရန်ချမ်းသာတဲ့လူတယောက်လို့เนาะအမကြရအောင်ကျွန်တော်ကတသိန်းရှိတယ်တော့တင်းတင်းကိုကျွန်တော်တသိန်းပေးလိုက်တယ်ဆိုရင်အဲ့ဒီတသိန်းကိုတော့တင်းတင်းကဘယ်လိုအသုံးပြုမှာလဲအရင်ဆုံးဘယ်လိုသွားပေးပါဦးဘာတွေလုပ်မှာရင်းနေစားမလို့ရင်းနေပေးစားမယ်လူမဲတန်းဘယ်မှာလုံးမလဲဖယားမှာဟမ်အဲတေးမှာဟမ်ဖယားဆိုတဲ့ကံဖယားကိုလိုမှာဟုတ်ကဲ့ဟုတ်ကဲ့စီစုပါစီစုပါဒါဆိုရင်ဒီဘက်မှာကျတော့အကုမင်းမယ်နော်ခုနာမည်ဘယ်လိုပါလဲကိုရဲဝင်းကိုရဲဝင်းကိုရဲဝင်းဟုတ်ကဲ့ပါဟုတ်ပြီဒါဆိုရင်ကျွန်တော်တသိန်းပေးတယ်ဆိုပါဆိုအကုကဘယ်လိုအသုံးပြုမှာလဲအဲ့ဒီအဲ့တသိန်းကိုကျွန်တော်တသိန်းပေးလို့ရှိရင်ကျွန်တော်အင်လန်ကခွန်လုံးပေးမယ်။တနေ့ပတ်စံ3000ပါ။ကျွန်တော်မျိုးကိုကျွန်တော်ယနေ့ကျွန်တော်ပေးလိုက်တယ်။ Good good. Thank you. နော်။တော်တော်များများကနော်ဒီကြည့်ရအောင်။ကြည့်ရနော်။ကျွန်တော် motion ကျွန်တော်ပြောဖို့တယ်။ motion ဒီအခြေတော့အိမ်ပေးရတရား။ကျွန်တော်တရား5ရောက်ခါစားမှဆိုရင်ပထမဆုံးခင်တဲ့တရားဖြစ်တယ်။အရန်ခင်လို့ကောင်းတဲ့သဘောကောင်းတယ်။ဒါပေမဲ့သူဒီကဲတဲ့ချင်းပြာသူကနားမလည်နားဘူးလက်မခံနိုင်ဘူးဖြစ်တယ်เนาะသူကတော့သုံးသွားတယ်လက်မခံနိုင်ပဲနဲ့သူသုံးသွားတာဖြစ်တယ်လုံးဝစိတ်မကောင်းဘူးဒါပေမဲ့သူကျွန်တော်တကယ်ချင်းတရားပေါ့เนาะဖိလစ်ပိုင်ကနေတကယ်ချင်းတရားလာတယ်သူကသူ့ကိုကြည့်တော့အယံတနာတယ်သူကခြေလက်တွေလည်းသိဘာဆက်မပြေဘူးပေါ့เนาะမတန်မှာဘူးလို့ပြောရမှာပေါ့ဆိုတဲ့အခါကျတော့အယံတနာပြီးမှသူ့ကိုပုံနေချင်းတယ်တတောင်းပြိမယ်တကယ်လို့ငါမြို့ဒီတတောင်းပြိမယ်ဆိုတဲ့ဒီအဆုံးဘာလုပ်လဲလို့မိတယ်ခင်ဗျားကိုသွားလို့ဩဒါဆိုရင်လည်းပြီးလို့မရဘူးเนาะဒါဆိုရင်သူကဘာလုပ်လဲဆိုတော့ဆန်းနှစ်ပေလားသုံးပေလားမသိဘူးပြီးမှသူ့ပြီး
ကျွန်တော်ပြောရှင်းတဲ့အရာကကျွန်တော်တို့ရဲ့ခံယူချက်အထူးသဖြင့်ဒီမြန်မာပြည်မှာရှိတဲ့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဤကူတွေပေါ့နော်ဘုရားပါတာဝင်တွေဆိုရင်တခုခုရတဲ့အခါအနေနဲ့ဖယောင်းလို့ပထမဆုံးစဉ်းစားတယ်ဒါအရင်ကောင်းမွန်တဲ့အရာဖြစ်တယ်နော်ကောင်းမွန်တဲ့အရာလို့ပြောတဲ့အခါမှာကိုယုံကြည်တဲ့အရာပေါ့နော်ကိုယုံကြည်တဲ့အရာတခုဆိုတော့ဦးထိတ်ထားပြီးမှလုပ်ဆောင်တဲ့အရာဖြစ်တယ်ဒါပေမဲ့ဒီကနေ့เนาะကျွန်တော်တို့လှုပ်ဆောင်တဲ့အရာမှာမန်ကန်တဲ့လှုပ်ဆောင်ဖို့တော့လိုအပ်တယ်ဒီနေ့ဖယားတစ်ခါမှာပြောတယ်လဲဆိုတော့ကျွန်တော်တို့ဖယားကိုယုံကြည်တဲ့သူအတွက်ရောယေရှုခရစ်တော်ကိုမှန်တကယ်ယုံကြည်တယ်ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူတယောက်အနေနဲ့ကောင်းခြင်းမင်္ဂလာရတဲ့အခါဘယ်လိုလုပ်မလဲဖယားကိုပဲသွားလို့ရောမလားဘယ်လိုလုပ်မလဲကျွန်တော်တို့ကိုယ်ပွဲတဲ့ဖယားเนาะကျွန်တော်တို့ကိုယ်ပွဲတဲ့ယုံကြည်တဲ့ဖယားပေါ်မှာမဲ့ဆိုတော့ပြန်လည်ပြီးမှပါဝင်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖယားတစ်ခင်ခံကမိလာဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဒီအရာကကျွန်တော်တို့ရဲ့နှလုံးသားထဲမှာဖယားတစ်ခင်ရဲ့နှုတ်ကပတ်တော်နော်အဲဟိုအင်္ဂလိပ်တရားကနေရာမယူဘူးဆိုရင်တော့ဒီအရာကလုံးဝမဖြစ်နိုင်ဘူး။မကဒိုနီပြည်မှာရှိတဲ့ယုံကြည်သူတွေကဆင်းရဲတဲ့ဒုက္ခပေါင်းစုံနဲ့ရင်ဆိုင်နေရတဲ့အချိန်မှာသူတို့ကဘေးကမ်းနိုင်တယ်လူရမ်းနိုင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့နှလုံးသားထဲမှာထုနှုတ်ကပတ်တော်ရှိတဲ့အတွက်ကြောင့်ဒီနေ့ထုနှုတ်ကပတ်တော်ကတယောက်ချင်းစီတဲ့နှလုံးသားထဲမှာရှိနေတယ်ဆိုရင်ကျွန်တော်တို့လည်းဘေးကမ်းနိုင်မှာလူရမ်းနိုင်မှာဖြစ်တယ်ထုမှလည်းဆိုတော့တာရွေးကောင်းခြင်းမင်္ဂလာခံစားနိုင်မှာဖြစ်တယ်ဒီအတွက်ကြောင့်ဒီနေ့ဒီအရာကိုကြည့်ပြီးမှကျွန်တော်တို့ရဲ့အတ္တထဲမှာထုနှုတ်ကပတ်တော်เนาะထုအဝိဉာဉ်ရဲ့တရားကကျွန်တော်တို့တွေကိုစကားပြောဖို့ကျွန်တော်တို့ရဲ့တသက်မှာအလုံးလုံးကိုရကျွန်တော်တို့ယေရှုခရစ်တော်ဘုရားကိုယုံကြည်လက်ခံကိုရဆိုတော့နှလုံးသားဒီနေ့ပြင်ဆင်ထားဖို့လိုအပ်တယ်အပိုင်ငယ်တော့ကျွန်တော်တို့စစ်ကြည့်မယ်ဆိုရင်အကြောင်းမူကားသူတို့ဒီသတ်နိုင်သမျှချက်မှာအလိုအလျောက်စွန့်ကြဲခြင်းတော့စေတနာဆင်ရှိကြသည်ဟုငါနေသတိပြုဒီမှာမကေဒိုနီပြည်မှာရှိတဲ့ယုံကြည်သူတွေသူတို့ကတန်နိုင်သမျှချက်မှာနော်တန်နိုင်သမျှချက်မှာကျွန်တော်တို့ကတခါတလေဘေးကမ်းတဲ့အခါမှာခရိယန်တွေရဲ့နေရာမှာကပါလဲဆိုတော့ကျွန်တော်တို့ကဆယ်ဖို့တစ်ခုပေးတယ်ပြီးတော့တခြားအလုံးဝင်ဆယ်ဖို့တစ်ခုဆိုတဲ့နေရာမှာခုနဥပမာကျွန်တော်အသိပေးလိုက်တယ်ဆယ်ဖို့တစ်ခုကဘယ်လောက်လဲအကောင်ဖြစ်ပါအဲ့ဒါကကျွန်တော်တို့ဖရအတွက်ပါဝင်တဲ့အခါမှာဒါကျွန်တော်တို့ပေးတာမဟုတ်သေးဘူးနော်ဆယ်ဖို့တစ်ခုကဖရပါလားပြီးတော့အလိုငွေဆိုတာရှိသေးတယ်ကျွန်တော်တို့အလိုငွေပေးတာကဒါကျွန်တော်တို့စိတ်ဆုံးဖြတ်နိုင်တဲ့အတိုင်းပေါ့နော်ကျွန်တော်တို့ပေးတာပဲဒါဒီနေရာမှာအတိုင်းကျွန်တော်တို့သွားတဲ့အခါမှာကျွန်တော်တို့ရဲ့ဝင်ငွေအပေါ်မှာမူတည်ပြီးမှကျွန်တော်တို့ပါဝင်လာဖြစ်တယ်ဒါပေမဲ့မကေဒိုနီပြည်မှာရှိတဲ့ယုံကြည်သူတွေကအဲ့ဒီအတိုင်းကိုကြော်လွန်ပြီးမှသူတို့ကဘေးကမ်းလာတယ်အာမင်ဒါကတကယ်ဒီအမှုရှိတဲ့နေရာတို့ဆိုတော့ပိုင်ငယ်လေးဆိုတော့စစ်ကြည့်မယ်ဆိုရင်သူတို့အလိုဒါနကိုငါတို့ဒီကျွေသူတို့နဲ့အတူသူတို့နဲ့ကိုငင်ပြက်တန်ရှင်သူတို့အားလုံးကြည့်ရှင်မှုကိုဆောင်ရွက်မဲ့ကြာသူတို့ဒီတက်တော်တွေ့ဆောင်တော့စကားများအားဖြင့်ငါတို့ကိုတောင်းပန်ချင်ဒီနေရာမှာသူတို့ကရှင်ဘောလူထံမှာเนาะတခြားလူတွေတခြားနေရာမှာရှိတဲ့ယုံကြည်သူတွေကိုငင်နိုင်ဖို့ရန်အလိုငွေနဲ့ပါဝင်ချင်တယ်ကိုငင်မရစေကျွန်တော်တို့လည်းပါဝင်မရစေသူပြီးဆိုပြီးမှသူတို့ဟာရှင်ပေါ်လို့ထံမှာတောင်းပန်ကြတယ်လို့ပြောတယ်ဆိုတော့ဒီအရာကသူတို့ကိုသွန်အားပေးတဲ့အရာကအခြားအရာမဟုတ်ဘူးနော်သူတို့ကဒီလိုပေးတယ်ဆိုရင်ရှင်ပေါ်လို့ရဲ့မျက်နှာသာရဒါမှမဟုတ်ရင်တခြားလူတွေရဲ့မျက်နှာသာရမယ်ဆိုတဲ့ပုံစံမျိုးနဲ့သူတို့ဟာပေးကမ်းတာမဟုတ်ပဲနဲ့သူတို့အထက်မှာရှိတဲ့နှုတ်ကပတ်တော်နော်အဲဝင်ကလေးတရားကသူတို့နှလုံးသားထဲမှာရှိတဲ့အတွက်ကြောင့်သူတို့ကမပေးပဲမနေနိုင်တော့ဘူးเนาะဒါကသူတို့အထဲမှာရှိတဲ့အရာအားဖြင့်အတိအပွင့်ဖြစ်တယ်သူတို့ကဘေးကမ်းဖို့ရန်ဆုံးဖြတ်ချက်ချတယ်ဆိုတော့အဲ့လိုမျိုးသူတို့အသက်ရှင်နိုင်ဖို့ရန်ဘာပေးတဲ့အရာသူတို့အထဲမှာရှိတဲ့နှုတ်ကပတ်တော်ကြောင့်ဖြစ်တယ်သူတို့ရဲ့တက်တာမှာเนาะဆီဆိုသူတို့ကဘာဦးစားပေးတယ်လဲဆိုတော့သူတို့ရဲ့အတ္တတည်းတည်းကိုဖယားသက်ကကြနော်ခက်ခဲတဲ့ဆင်းရဲတဲ့ဒုက္ခပေါင်းစုံခံနေရပြီမဲ့နံပါတ်၁ဖယားတို့တို့ကသူတို့ရဲ့တက်တာတိတိကိုစက်ကတ်တဲ့အခါမှာဖယားတခင်ကသူတို့ရဲ့တက်တာဥဆောင်သူတို့ရဲ့တက်တာကိုမဆတယ်ကျွန်တော်တို့ရဲ့တက်တာနော်ဖယားဖ
ဖျားသခင်ရဲ့လက်ထဲမှာမဆက်ကပ်ဘဲနဲ့ကိုလူချင်းတဲ့အတိုင်းနေပြီးမှလူတွေရဲ့အမြင်မှာကောင်းအောင်ကိုထင်းတဲ့အတိုင်းပဲနေမယ်ဆိုရင်ကျွန်တော်တို့စစ်မှန်တဲ့ဘေးကမ်းချင်းနဲ့ဘေးကမ်းနိုင်မှာပေါ့ဒီနေရာမှာသူတို့ရဲ့တတ္တမှာဖျားသူတို့ရဲ့တတ္တလေးတွေကိုဖျားရဲ့လက်ထဲဆက်ကပ်တဲ့အခါမှာဝိညာဉ်တော်ဖျားကသူတို့ရဲ့တတ္တလေးတွေကိုပို့ဆောင်ပေးတယ်မဆပေးတဲ့အခါမှာသူတို့ကနောက်ဆုံးမှဘာလို့ပြောလဲဆိုတော့ဘေးကမ်းကြမရှိပေမဲ့ဘေးကမ်းကြဒါကသူတို့ရဲ့တတ္တဖျားရဲ့လက်တော်ထဲမှာဆက်ကပ်ထားလို့ဖြစ်တယ်။ဒီတော့ကျန်ဒီနေ့ကျွန်တော်တို့ရဲ့တတ္တထဲမှာလည်းကျွန်တော်တို့ကျွန်တော်တို့ဂျူးဆောင်လို့ရမှာမဟုတ်ဘူးเนาะဖြစ်ရာကျွန်တော်တို့ရဲ့ဂျူးဆောင်မှုနဲ့ဖြစ်လာမှာမဟုတ်ဘူး။ဒါပေမဲ့ကိုယ့်ရဲ့တတ္တတွေကိုဖရားရဲ့လက်ထက်ဆက်ကပ်ပြီးမှဖရားကိုပဲကျွန်တော်တို့ရဲ့တတ္တကိုဥဆောင်ခိုင်းမယ်။ဖရားရဲ့ဥဆောင်မှုအောင်မှာပဲကိုယ့်ရဲ့တတ္တတွေဆက်ကပ်မယ်ဆိုရင်ကျွန်တော်တို့ဘေးကမ်းခြင်းနဲ့တည်ရှင်နိုင်မှာဖြစ်တယ်အပိုင်ငယ်ငါဆိုတော့ဆက်ကြည့်မယ်သူတို့ပြုတ်ကြတော့ငါတို့မျောလင့်နေအတိုင်းထက်မကပြုတ်ရွယ်ဖယားခင်အကိုတော်နဲ့ညီရှိဦးစွာတခင်ဖယားနဲ့လည်းကောင်းငါတို့နဲ့လည်းကောင်းမိမိတို့ကိုမိမိပြုတ်စုကြဒီများမှာရှင်ဘောလို့ကတော့ဘလို့တည်င်းစကားမျိုးနောက်ထပ်ပါတယ်ဆိုတော့ခရစ်တော်ဟာမိမိရဲ့သက်သာကိုလွှဲမှုခြင်းမရှိပါကဘေးကမ်းခြင်းပိုင်းမှာဆိုတော့ဘေးနိုင်မှာမဟုတ်ဘူးလို့ပြောခြင်းတာဒါဆိုဒီနေ့ကျွန်တော်တို့ရဲ့သက်သာဘယ်အရာကလွဲမှုလဲเนาะကျွန်တော်တို့ရဲ့သက်သာလွဲမှုတဲ့အရာကအရန်အရေးကြီးတယ်ဘယ်အရာကလွဲမှုတချို့တော့လူတွေရဲ့သက်သာမှာအလုတ်ကအရန်အသက်သာလွဲမှုတယ်เนาะအလုတ်လုတ်ပြီးဆိုရင်တခြားရတွေအကုန်လုံးမိသွားတယ်တချို့တော့ရတွေကြတချို့တော့သူတွေကြတော့ဥပမာတိုက်ဆိုင်ရင်တော့ဘယ်လိုပြောမလဲခွဲလွတ်ပါလို့ပြောရမလားဒါမှမဟုတ်ဖြုတ်ပြန်ပါလို့ပြောရမလားတကယ်တော့တချို့တော့လူတွေရဲ့သက်သာမှာအချက်ကလည်းနော်အချက်ကလွယ်မှုနဲ့နော်အချက်ကကိုယ့်တတဒီအချက်ကမကောင်းတဲ့အရာတွေကပဲလွယ်မှုနေတယ်ဆိုရင်ကိုယ့်ရဲ့အသက်ရှင်ခြင်းကိုလှုပ်ဆောင်တဲ့အရာကဒီအရာနဲ့ပဲဖြစ်သင့်ပါပြီဒါပေမဲ့ကိုယ့်ရဲ့တတယေရှုခရစ်တော်ကလွယ်မှုတဲ့အခါဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့တတကအလိုလိုနဲ့ဝိညာဉ်တော်ဘုရားကမှဆမယ်ဝိညာဉ်တော်ဘုရားကဥဆောင်ပေးမှာကိုယ့်ရဲ့တတနော်ဘုရားရဲ့အလိုတော်နဲ့တက်ရှင်နိုင်မှာဖြစ်တယ်ဒီအရာကနော်ဘယ်လိုပြောမလဲကျွန်တော်တို့ကြိုးစားရမယ့်အရာကိုကျွန်တော်မိမောင်းထုတ်ပြမှာပြောချင်တာဖြစ်တယ်။ဒီအတွက်ကြောင့်เนาะကျွန်တော်တို့ရဲ့တက်တာယနေ့ထိဖခင်ရဲ့အလိုတော်တိုင်းမဆက်ကပ်နိုင်သေးဘူးเนาะကိုယ့်ရဲ့တက်တာကိုဝိငင်တော်ဖခင်ရဲ့လွှဲမှုခြင်းမရှိနိုင်သေးဘူးဆိုရင်တော့ကျွန်တော်တို့ခြေလမ်းလမ်းကိုအကောင်းဆုံးအချိန်ဖြစ်တယ်เนาะကျွန်တော်တို့မလုံနိုင်သေးဘူးဆိုရင်ကြိုးစားရမှာဖြစ်တယ်။ကိုယ့်ရဲ့တက်တာဖခင်ရဲ့လက်ထဲမှာဆက်ကပ်ပြီးမှာဖခင်ရဲ့နော်ဖရားရဲ့လက်တော်မှာအနာပြီးတော့ကျွန်တော်တို့အသက်ရှင်ဖို့ဖြစ်တယ်။ဒါမှအတားနဲ့ဖရားရဲ့ကောင်းခြင်းမြတ်တာကိုတာရခံစားမှာဖြစ်တယ်။ကျွန်တော်တို့အပိုင်ငယ်ကိုနော်သွားရအောင်။အပိုင်ငယ်ကအကြမ်းမှုကငါတို့တခင်ယေရှုခရစ်ကြီးစီးစင်ရှိတော်လဲစင်းရဲတော်မူခြင်းအဖြစ်သင်တို့ဒီစီးစင်ရှိစေခြင်းကသင်တို့အတွက်ကြံစင်းရဲခြင်းကိုခံတော်မူတော့ယေရှုတော်ကိုသင်တို့သိကြတယ်။ဒီနေရာမှာနော်သူတို့ရဲ့တက်တာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာသူတို့ကဘေးကမ်းစွန့်ကျင်ခြင်းเนาะအာတာမန်ထက်เนาะသူတို့ပြီးတဲ့နေ့ထက်ကျော်လွန်ပြီးမှပြီးခြင်းအားဖြင့်ဒီအဝင်ကြီးလေးတွေဖြစ်တဲ့ဖယားတစ်ခင်နှုတ်ကပတ်တော်အားဖြင့်ပြေဝတော်အသက်တာနဲ့အသက်ရှင်ခြင်းရဲ့ဘယ်လိုပြောမလဲစာနမူနာကိုသူတို့ရဲ့တက်တာဖြင့်ပြသတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ရဲ့တက်တာမှာယေရှုခရစ်တော်ရဲ့နောက်ကိုလိုက်ဖို့ဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်ကဘာလုပ်လဲဆိုတော့စင်းရဲတော်သူများအတွက်သူကိုယ်တိုင်ကစင်းရဲခြင်းကိုခံတာဖြစ်တယ်မကီဒိုနီးယားပြည်မှာရှိတဲ့ယုံကြည်သူတွေကလည်းသူတို့မှာမရှိဘူးခက်ခဲတယ်ဒါပေမဲ့တခြားသောလူတွေတခြားသောယုံကြည်သူတွေအတွက်သူတို့ရဲ့တက်တာကိုသူတို့မှာရှိတဲ့အရာကိုသူတို့ကဘေးဆက်ပေးမှသူတို့ကဘုရားရဲ့ဘုန်းတော်ထင်ရှားဖို့ရသူတို့ရဲ့တက်တာတွေကိုစိတ်ခတ်တာဖြစ်တယ်ကျန်တော့ကြောင့်ဒီနေ့ကျွန်တော်တို့ရဲ့တက်တာမှာပြန်ဆန်းစစ်ဖို့လိုအပ်တယ်ယေရှုခရစ်တော်ရဲ့ယေရှုခရစ်တော်ရဲ့နောက်ကိုလိုက်ရင်းနဲ့ကျွန်တော်တို့မကီဒိုနီးယားပြည်မှာရှိတဲ့ယုံကြည်သူတွေကဲတော့ကိုယ့်ရဲ့တက်တာတည်တည်ကိုဖယားရဲ့လက်ထက်စကန်အနံပေးမှာဖယားကိုရှာမယ်ဆိုရင်ကျွန်တော်တို့ရဲ့တက်တာကဘယ်လိုပုံစံနဲ့အဆုံးသတ်မလဲဆိုတော့ဘေးကမ်းခြင်းနဲ့အဆုံးသတ်မှာဖြစ်တယ်အာမင်ကိုယ့်ရဲ့တက်တာနော်ဖယားရဲ့လက်ထက်စကန်မယ်
ကိုရဲ့အထဲမှာဝိငင်တော်ဖရာကနေရာယူမယ်ကိုရဲ့တက်တာကိုဖရာတစ်ခင်ကမှဆမယ်ဥဆောင်လမ်းပြမယ်ဆိုရင်ကျွန်တော်တို့ရဲ့တက်တာကဒီကံချင်းနဲ့ဆုံးသတ်မှာဖြစ်တယ်တောတန်ချန်ခန်းချင်းနဲ့ဆက်တဲ့ပက္ကံနဲ့ဆက်ချောက်မှာတတိလုံးတမင်းအားချီတက်တယ်ဖြာမှတ်တော်သူမူကမနှမျောပဲစွန့်ကျင်တယ်ကျွန်တော်တို့ဖရာနဲ့အတူသွားတဲ့အခါကျွန်တော်တို့ရဲ့တက်တာနော်ဖရာတစ်ခင်ကဖြာမှတ်တော်သူလို့သတ်မှတ်တာဖြစ်တယ်ကျွန်တော်တို့ဖြာမတ်တော့သူမကပါဖြစ်လဲဆိုတော့မနှမျောပဲနဲ့ပြီးကံစွန်ကျဲပဲပြောတာဒီနေ့တော့ကျွန်တော်တို့ရဲ့တက်တာဒီစက်ကကြရအောင်မကောင်းတဲ့အရာတွေကကျွန်တော်တို့ရဲ့တက်တာကိုလွှဲမှုမဲ့အစားဖရားရဲ့နှုတ်ပတ်တော်နဲ့ကိုယ့်ရဲ့တက်တာကိုလွှဲမှုခွင့်ပေးပြီးမှတော့ဖရားကိုပဲဖရားရဲ့နောက်ကိုပဲလိုက်ပြီးမှကိုယ့်တက်တာကိုဖရားရဲ့ဦးဆောင်မှုအမှစက်ကအနန္တဆိုရင်ကျွန်တော်တို့ရဲ့ဘေးကန်းချင်းเนาะကျွန်တော်တို့ရဲ့ဖရာအတွက်ပါဝင်တဲ့အရာအဖြစ်เนาะတခြားတော်လူတွေအတွက်ကောင်းချီးမင်္ဂလာဖြစ်နိုင်မှာဖြစ်တယ်ဆိုပြီးမှဖရာပေးချင်တာဖြစ်တယ်အားလုံးပေါ်မှာဖရာကောင်းချီးပေးပါစေ